အမျိုးသားပညာရေးမဟာဗျူဟာစီမံကိန်းထဲမှာကျောင်းသားသမဂ္ဂများလွတ်လပ်စွာဖွဲ့စည်းခွင့်ရရှိရေးကိစ္စလုံးဝပါမလာသေးဘူးလို့ပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်ကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့လင်းဆက်အောင်ပေးပို့ထားပါတယ်ရှင်။အမျိုးသားပညာရေးဥပဒေ2014နဲ့ပြင်ဆင်တဲ့ဥပဒေ2015တို့မှာကျောင်းသားသမဂ္ဂများကိုတက္ကသိုလ်ပြင်ရင်နဲ့အညီဖွဲ့စည်းနိုင်တယ်လို့ပြောဆိုထားပါတယ်။ဒါပေမဲ့အခုဆွေးနွေးတဲ့လက်ထက်ပညာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာထားတဲ့အမျိုးသားပညာရေးမဟာဗျူဟာစီမံကိန်းထဲမှာတော့ကျောင်းသားသမဂ္ဂများဖွဲ့စည်းနိုင်မဲ့တက္ကသိုလ်ပြင်ရင်ကမရှိသေးဘူးလို့ NAIA ကပြောပါတယ်ပညာရေးဝန်ကြီးဌာနရဲ့ဒီပညာရေးမဟာဗျူဟာစီမံကိန်းမှာဒီကျောင်းသားသမဂ္ဂများလွတ်လပ်စွာဖွဲ့စည်းခွင့်နဲ့ပတ်သက်လို့တစိုးတစီးမှမပေါ့ဘာမှမပေါ့ဆိုတော့ဒီကျောင်းသားတွေတခြားလုံးတောင်းဆိုခဲ့တယ်ကျောင်းသားသမဂ္ဂများလွတ်လပ်စွာဖွဲ့စည်းခွင့်တောင်းဆိုခဲ့တယ်အရင်အမျိုးသားပညာရေးဥပဒေကိုပြင်ဆင်တဲ့ဥပဒေမှာတော့တက္ကသိုလ်ပြင်ရင်များနဲ့အညီကျောင်းသားသမဂ္ဂများဖွဲ့စည်းခွင့်ရှိပြီဆိုတဲ့စာကြောင်းပါတယ်အဲ့မဲ့အခုအဲ့ဒီပိုက်တောင်မှစီမံကိန်းမှမပါတော့ဘူး။ဒါစီမံကိန်းမှပါပါလဲဆိုတော့၅နှစ်အတွင်းမှာဒီတက္ကသိုလ်များရဲ့ပြင်ရင်ရေးဆွဲမည်ဆိုတော့ပါတယ်။ပြင်ရင်လည်းအခုထိမရှိသေးဘူး။၅နှစ်အတွင်းရေးဆွဲမယ်ဆိုတော့ပြင်ရင်ဒီပြင်ဆင်တဲ့ဥပဒေရဆိုရင်တက္ကသိုလ်ပြင်ရင်ရကျောင်းသားသမဂ္ဂများဖွဲ့စည်းခွင့်ပေးပြီဆိုတော့ပြင်ရင်မရှိတဲ့အတွက်ဒါတရားဝင်ဖွဲ့စည်းခွင့်မရှိသေးဘူး။ဆိုတော့ကျောင်းသားတွေတောင်းဆိုတဲ့ချက်ကဒီမြို့သားပညာရေးမဟာဗျူဟာစီမံကိန်းမှပါဝင်တာမရှိဘူး။ပြည်သူလူထုပညာရေးမြင့်တင်မှုကော်မတီကအဖွဲ့ဝင်တူကတော့မြို့သားပညာရေးမဟာဗျူဟာစီမံကိန်းထဲမှာပေါ်ပြမထားပေမဲ့ပြိပင်ထားတာမျိုးတော့မရှိဘူးလို့ပြောပါတယ်ဒီမြို့သားပညာရေးဥပဒေပြီးလို့ရှိရင်ဘာဥပဒေလိုသေးလဲဆိုတော့ higher education act law ရှိမယ်အဲ့ဒီအပြီးလို့ရှိရင် brain ဥပဒေတွေရှိမယ်အဲ့ဒီတိုင်းလို့လာမှာဒါလို့လာမှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီပြီးလို့ရှိရင်အဲ့ဒီဥစ္စာတွေကိုအကောင့်ထဲပေါ်တဲ့ဘာလုံထုံးလို့မီဥပဒေတွေလဲဒီဥပဒေများဆိုတော့လဲပေါ်လာလိမ့်မယ်အဲ့ဒါနဲ့ဒီသူကဖွဲ့စည်းခွင့်ပြီးပဲသူကပြိပင်ထားတာတခုမှမရှိဘူးမဟာဗျူဟာစီမံကိန်းက power base လုပ်ထားတာလဲဆိုလို့ရှိရင်တ CES ကကို base လုပ်ထားတယ်ပြီးလို့ရှိရင်ဒီစဲဥပဒေများဖြစ်တဲ့ရှေးဥပဒေရဲ့မြို့သားပညာရေးဥပဒေကို base လုပ်ထားတာဖြစ်တတ်ပါတယ်ဒီဥစ္စာကိုပြိပင်ဖို့ဘာဖို့ညာဖို့တခုမှမရှိပါဘူးဟိုမဖော်ပြထားတာပဲဖြစ်ကောင်းဖြစ်လိမ့်မယ်မြို့သားပညာရေးဥပဒေပြင်ဆင်တဲ့ဥပဒေကို2015ခုနှစ်မှာပြဋ္ဌာန်းပေးနိုင်ခဲ့တာဟာဥပဒေကိုပုံမှန်ခိုင်မာဖို့လှုပ်ပေးခဲ့တယ်လို့မဟာဗျူဟာစီမံကိန်းထဲမှာဖော်ပြထားတာကလည်းဒီမိုကရေစီပညာရေးတပိတ်မောက်ကျောင်းသားတွေရဲ့အဖြစ်အပျက်တွေကိုပညာရေးဝန်ကြီးဌာနကထင်ကြံထားရရောက်တယ်လို့လည်းတက္ကသိုလ်ဆရာများသမဂ္ဂကပြောပါတယ်။ကျောင်းသူကျောင်းသားတွေရဲ့တပိတ်မှောက်တောင်းဆိုမှုကြောင့်မှာဖြစ်ပေါ်လာတဲ့2015မြို့သားပညာရေးဥပဒေကိုပြင်ဆင်တဲ့ဥပဒေကိုခုနကပုံစံမျိုး2014ကိုခိုင်မာဖို့2014မြို့သားပညာရေးဥပဒေကိုပုံမှန်ခိုင်မာဖို့2015မြို့သားပညာရေးဥပဒေကိုဟိုပြင်ဆင်ပြဋ္ဌာန်းခဲ့ရတယ်ဆိုတဲ့ဥစ္စာကကျောင်းသားသမဂ္ဂရဲ့ခန္ဓာကျောင်းသားရဲ့ခန္ဓာကိုတမိုင်းကျောင်းမှာမြုပ်နှံခြင်းလို့ပဲကျွန်တော်တို့ကယူဆပါတယ်။ပညာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာထားတဲ့အမျိုးသားပညာရေးမဟာဗျူဟာစီမံကိန်းကိုမူကျမ်းစပြီးရေးဆွဲကြတဲ့ကလူထုပညာရေးအဖွဲ့အစည်းတွေနဲ့ပညာရှင်တွေပါဝင်ဖွဲ့စည်းထားတဲ့ပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်တို့ကိုအတိအပိတ်ဖိတ်ကြားခဲ့တာမျိုးလည်းမရှိဘူးလို့ပြောပါတယ်။ကျွန်တော်ကလင်းဆက်အောင်ပါ